အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာသူ့ရဲ့ပြည်ဝင်ခွင့်ပိတ်ပင်တဲ့မူဝါဒကိုစန့်ကျင်ခဲ့တဲ့ရှင်းနေချုပ်ဖြစ်သူဆယ်လီယိတ်စ်ကိုရာဂုကနေထုတ်ပယ်လိုက်ပြီလို့သိရပါဗျ။အင်ပီရာကထုတ်ပြန်လိုက်တဲ့ကြေညာချက်ထဲမှာယာယီရှင်းနေချုပ်ဆယ်လီယိတ်စ်ဟာနေဆက်ဒေတာနဲ့တရားမဝင်ရွှေ့ပြောင်းအခြေချမှုအပေါ်ထိန်းချုပ်ကင်တွယ်မှုအားနည်းစေလို့အကြောင်းပြချက်ပေးခဲ့ပြ
ဒီနေ့ကတော့ဒီညမှာသမ္မတဒေါ်နယ်ထရန့်ကမစ္စစ်ယေးစ်ကိုတာဝန်ကနေရက်စဲလိုက်ပြီးဖြစ်တယ်လို့ဖော်ပြထားတာဖြစ်ပါတယ်။လက်ရှိမှာတော့စီနေလွတ်တော်ကဂျက်ဖ်ဆက်ရှင်ကိုနောက်ဆုံးဒီဗျူဂျင်ပြုလုပ်မိအချိန်ထိဗဟုအစိုးရရှေ့နေဒါနာဘိုအန်တီကိုယာယီရှေ့နေချုပ်အဖြစ်တာဝန်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ ဂျက်ဖ်ဆက်ရှင်ကိုရှေ့နေချုပ်အဖြစ်တီဗျူကန်အမေအစီအစဉ်တွေကိုဒီမိုကရက်စီနေလွတ်တော်အမတ်တွေကတင်းကျပ်တဲ့နိုင်ငံရေးအကြောင်းပြချက်တွေနဲ့ပြင်းပြထန်ထန်ကန့်ကွက်နေတာလည်းဖြစ်ပါတယ်။အစ္စလမ်နိုင်ငံခုနှစ်နိုင်ငံကရွှေ့ပြောင်းအခြေချသူတွေကိုတားဆီးပိတ်ပင်မှုနဲ့ပတ်သက်ပြီးကမ္ဘာတစ်ဝှမ်မှာကဲရဲ့ရှုတ်ချမှုတွေနဲ့တရားစွဲဆိုမှုတွေအများအပြားနဲ့ရင်ဆိုင်နေရတဲ
ကျင်းဝင်းသိက္ခာပိုင်းနဲ့ရောဥပဒေနဲ့ညီညွတ်မှုရှိမရှိအတွက်ပါတန်တရားရှိနေတယ်လို့တရားရေးဌာနထံစာတစောင်းပေးပို့ခဲ့တာဖြစ်ပါတယ်။ရေးစကားတရားရေးဌာနရဲ့အနေထားဟာဥပဒေအကြောင်းအရခုခံကာကွယ်နိုင်စွမ်းရှိုံနဲ့မကပဲတရားဥပဒေကိုအကောင်းဆုံးရှုထောင့်ကနေသုံးသပ်တင်ပြနိုင်မှုကလည်းကျမရဲ့တာဝန်ဖြစ်ပါတယ်။ သမ္မတအမိတ်ညွှန်ကြားချက်ကိုခုခံကာကွယ်ပေးရမယ်အခြေအနေဟာအဲ့ဒီတာဝန်တွေနဲ့ကိုင်နေပြီးဥပဒေနဲ့ညီညွတ်မှုရှိတယ်ဆိုတာကိုလက်မခံနိုင်ကြောင်းဆက်လက်ဖော်ပြခဲ့ပါတယ်။ဒါအပြင်သူအနေနဲ့ယာယီရှိနေချုပ်အဖြစ်တာဝန်ယူနေသမျှကာလပတ်လုံးတရားရေးဌာနကလုံတင်လုံထိုက်တယ်လို့မြူဆဖို့ဆိုရင်သမ္မတညွှန်ကြားချက်တွေအတွက်ခုခံခြေပလွှာရဲတင်သွင်းတော့မှာမဟုတ်ဘူးလို့လည်းပြောကြားခဲ့တာ
Luzado can and Mugo Taman Pilokera Pia Bare.